ကြည့်တဲ့ပုံစံမျိုးလေးတွေအဆောင်လေးအများကြီးတယ်ဒါပေမဲ့ covid ကြောင့်အဲ့ဟာအဲ့နေရာလေးကိုပိတ်ထားရလို့ပြောတယ်ဒါပေမဲ့အဲ့နေရာလေးကတော်တော်လှရတယ်ဒါပေမဲ့ဆိုင်ရုံးဝင်လို့မရခဲ့ဘူးပိတ်ထားရတော့ကြောင့်မို့တရားကတော့အခုစပြီးတော့တောင်တက်ပြီပေါ့နော်ဟိုတောင်ကြီးဘက်ကလောဘက်ကိုစပြီးသွားပြီပေါ့ဒါဟမ်းမျိုးမျိုးရွာငန်လမ်းကြီးပေါ်မှာပဲပေါ့ဒီမြစ်လေးစီးနေတာလှလို့ဒါကိုဇော်ကြီးမြစ်လို့ပြောတယ်ဇော်ကြီးမြစ်လို့ခေါ်တယ်ဒီမြစ်လေးရဲ့ဘေးမှာလေကိုအရှိမဆိုလို့ရှိရင်ရှူရင်းကြည့်လို့ရတဲ့အဆောင်လေးအများကြီးပဲတကယ်လို့အဲ့နေရာသာဖွင့်လို့ရှိရင်တော်တော်လှမယ်တော်တော်လေးကြည့်လို့ကောင်းမယ်ရှင်းဆက်ပြီးတော့သွားမယ်လိုက်ခဲ့ဦးနော်တာဒီလမ်းလေးကနေပြီးတော့ဖြေးပြိုင်ဆင်းရတယ်တဲ့လိုက်ခဲ့နော်ရှင်တော့အရင်လဲကောင်းတယ်ဟိုမပြန်ကြည့်တာအစိတခေါက်မရောက်ဘူးဒါ first time ပဲတကယ်ကိုကြည့်လို့ကောင်းတယ်လူလဲရှင်တော့တော်တော်ကြည့်လို့ကောင်းတယ很快乐啊တက်တည်ကြည့်တာတော့ကဘာဝတရားကြီးကိုလည်းချက်လာတယ်။မြင်ရတဲ့ရှူရင်းနေရတဲ့အရန်လှတော့စိတ်ချမ်းသာတယ်။မြင်ရရစိတ်ချမ်းသာ ဒီနေရာတော့ဒီနေရာလေးတစ်ခုပဲဖြစ်နေတာဒါပေမဲ့ဒီလိုကြီးအပြာလေးညာဒီနေ့ဒီနေရာလေးနဲ့ဒီကန်လေးတစ်ခုပဲရှိနေတာဇန်နေနေရာလေးအကုန်လုံးကတော့ဒါမျိုးဖြစ်မနေဘူးနောက်လျှောက်ရှင်တွေတွေ့လာခဲ့ရတော့ဒီလိုကြီးပြားမျိုးဖြစ်မနေဘူး来了朋友们မြင်နေရတယ်။အောက်ကတည်းကမှမြင်နေရတယ်။ဒါလည်းဟမ။အရင်ကြည့်လို့ညီကမပါဘူးနော်။ကြောက်တုံးလို့ပြနေတယ်ဒီနေ့။ဒီကနေ့လာပြီးကျန်နေတာလည်းနားလာပြီ။ဟဲ့လား။တော်တော်ကောင်းပါပြီ။ကိုယ်လည်း။မြန်လာလာ။ဟုတ်ပြီဟုတ်ပြီ။ညာလား။ညာမ။ဒီနေ့ပါ။ဒီနေ့ပါ။နောက်မှပဲဆက်ရပြီးပါမယ်။ဘိုင်ဘိုင်။